ကျွန်တော်တို့ကျူးတောင်းနေတဲ့ဆိုရင်ကျွန်တော်တို့ကျူးတောင်းနေတဲ့ဆက်သက်လိုက်ပါမိတ်ဆွေရဲ့အင်ဝင်ဟာများဆုံးရောက်ထွက်တော့ပါလိမ့်မယ်မင်္ဂလာပါကျွန်တော်ကတော့မြန်မာတွင်အင်ချမ်းမြေကျူးဆောင်ကုမ္ပဏီမှာကိုအောင်မဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးခြင်းနဲ့အကြောင်းအရာကတော့ကျွန်တော်တို့ကကျွန်တော်ကိုယ်တိုင်နိုင်ငံအင်ချမ်းမြေကျူးဆောင်ကုမ္ပဏီတီတောင်းထားတဲ့အတွက်ကြောင
ော်အနေနဲ့ပြောပြပေးတော့မှာဖြစ်ပါတယ်။အိမ်ချမ်းမြေနဲ့ပတ်သက်လာပြီဆိုရင်ကျွန်တော်ပြောချင်တာတစ်ခုကတော့တရားရဂိုင်းနှုံးကျွန်တော်တို့အိမ်ချမ်းမြေအကျိုးဆောင်တွေအိမ်ချမ်းမြေပွဲသားတွေနဲ့ဘလို့မှကင်းလို့လို့မရပါဘူး။ဘာဖြစ်လို့လဲဆိုရင်မိတ်ဆွေနဲ့အိမ်ငွေတဝင်းရောင်းချင်တယ်ဆိုရင်ကျွန်တော်တို့ကျိုးဆောင်တွေဆက်ဆက်လိုက်ပါမိတ်ဆွေရဲ့အိမ်ငွေဟာအများဆုံးရောင်းထွက်သွားပါလိမ့်မယ်။မိတ်ဆွေအနေနဲ့အိမ်ငွေဝယ်ယူချင်တယ်ဆိုရင်လည်းပဲကျွန်တော်တို့အကျိုးဆောင်တွေနဲ့ပဲဆက်သွယ်လိုက်ပါမိတ်ဆွေလိုချင်တဲ့အိမ်ငွေမိတ်ဆွေလိုချင်တဲ့နေရာအနေထားမျိုးမှာအမြန်ဆုံးမိတ်ဆွေအနေနဲ့အချိန်ကုန်သက်သာစွာနဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်မိတ်ဆွေရဲ့တန်ဖိုးရှိတဲ့အချိန်လေးကိုဘယ်လိုပြောမလဲချွေတရာရောက်ပါတယ်ဒါကြောင့်မို့လို့ဒါကအိမ်ငွေဝယ်ယူတဲ့နေရာမှာပဲဖြစ်ဖြစ်အိမ်ငွေရောင်းချခြင်းတဲ့နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့အိမ်ချမ်းမြေအကျိုးဆောင်တွေအိမ်ချမ်းမြေပွဲစားတွေကတရားရဂိုင်းတော့အရေးပါတယ်လို့ပြောချင်ပါတယ်နောက်တစ်တစ်ခုကမိတ်ဆွေအနေနဲ့အိမ်အပိုင်မဝဲနိုင်သေးလို့ဒါမှမဟုတ်အိမ်အပိုင်မဝဲခြင်းသေးလို့မို့ဒါမှမဟုတ်ခိတ္တခဏပဲဒီမျိုးမှရောက်ရှိပြီးတော့မှနေတဲ့အတွက်ကြောင့်မို့လို့အိမ်ပိုင်မဝဲခြင်းလို့မိတ်ဆွေအနေနဲ့အိမ်ငားရမ်းခြင်းနဲ့အိမ်ငန်းငားရမ်းလို့ခြင်းနဲ့အိမ်လုံးချင်းငားရမ်းခြင်းနဲ့ဆိုရင်လည်းမိတ်ဆွေအနေနဲ့တိုင်အိမ်တဆင်လိုက်ရှာနေဖို့ဆိုတော့ဘလို့မှမဖြစ်နိုင်ပါဘူးမိတ်ဆွေရဲ့တန်ဖိုးရှိတဲ့အချိန်တွေကိုလည်းနှမျောစရာကောင်းပါတယ်အဲ့ဒီလိုအချိန်တွေမျိုးမှဆိုရင်လည်းကျွန်တော်တို့ဒီအိမ်ချမ်းမြေကျိုးဆောင်နေအိမ်ချမ်းမြေဝန်ဆောင်မှုကုမ္ပဏီတွေနဲ့ပဲဆက်သွယ်လိုက်မယ်ဆိုရင်မိတ်ဆွေလိုချင်တဲ့တိုက်ခန်းမိတ်ဆွေလိုချင်တဲ့လုံချင်းအိမ်ထူတာကအချိန်3မိနစ်ကနေ5မိနစ်တော့တွင်းမှာပဲအများဆုံးလွယ်လွယ်ကူကူနဲ့ရရှိနေမှာဖြစ်ပါတယ်ဆိုတာကိုလည်းပြောကြားလိုပါတယ်။နောက်ပြီးကြတော့ကျွန်တော်တို့ဒီအကျိုးဆောင်တွေဆိုတာကဟိုးရှေတုန်းကကျွန်တော်တို့မမွေးခင်ခင်ဗျားတို့လည်းမမွေးခင်ဟိုးလုံငယ်တော့နှစ်ပေါင်းများစွာကလေးကအဲဘယ်လိုပြောရမလဲဆိုရင်ကျွန်တော်တို့ဒါဟိုကျွန်တော်ကဗုဒ္ဓဘာသာလူမျိုးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ရဲ့အစိုးဆုံးပေါ့နော်ဒါကျွန်တော်တို့မြတ်စွာဘုရားရှင်လက်ထက်မှာကြရတဲ့ကျွန်တော်တို့အကျိုးဆောင်နေဆိုတာကရှိခဲ့ပါတယ်နောက်ပြီးကျတော့ယခုလက်ရှိမြန်မာတိုင်းပြည်တွေနိုင်ငံတွေမှာလည်းဒါဘလူမျိုးလဲဆိုရင်အခေါ်အဝေါ်သုံးနှုံးလေးတွေဒါကွဲသွားတာပါတန်တမန်ဆိုတာရှိပါတယ်တန်တမန်နဲ့ကျွန်တော်တို့အကျိုးဆောင်ပွဲစားနေဆိုတာကနာမည်ဒါကွာတာပါတကယ်တမ်းတော့အတူတူပါပဲတန်တမန်တွေကနိုင်ငံတနိုင်ငံနဲ့တနိုင်ငံနဲ့စစ်မဲ့တွေမဖြစ်အောင်စီးပွားရေးတွေအဆင်ပြေအောင်ကုသရေးဝယ်တွေအဆင်ပြေအောင်တနိုင်ငံနဲ့တနိုင်ငံနဲ့ချစ်ကြည်ရင်းနှီးအောင်ကြားတဲ့အနေခံပြီးတော့မှညှိနှိုင်းဆွေးနွေးပေးရတာဖြစ်ပါတယ်အဲ့ဒီလိုမျိုးပဲကျွန်တော်တို့ရဲ့အကျိုးဆောင်တွေပွဲစားတွေကလည်းအိမ်ဝင်ဝယ်ယူသူနဲ့အိမ်ဝင်ရောင်းချသူနဲ့ကြားအိမ်ငားရမ်းခြင်းတဲ့သူနဲ့အိမ်ရှင်နဲ့ကြားမှာကျွန်တော်တို့ကဆက်သွယ်ပြီးတော့မှကျွန်တော်တို့ကဝန်ဆောင်မှုတွေပေးနေရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အိမ်ချမ်းမြေပွဲစားအိမ်ချမ်းမြေအကျိုးဆောင်ကုမ္ပဏီတွေဟာလည်းအရန်ကိုအရေးပါအရာရောက်တယ်ဆိုတဲ့အကြောင်းလေးကိုဒီနေ့ရဲ့ဗီဒီယိုလေးမှာကျွန်တော်ကပြောကြားခြင်းဖြစ်ပါတယ်။ကျွန်တော်တို့နောက်ဗီဒီယိုလေးတွေမှာလည်းဆက်ပြီးတော့မှအိမ်ချမ်းမြေနဲ့ပတ်သက်တဲ့ဗဟုသုတတွေအကြောင်းအရာတွေကိုပြောဆိုဆွေးနွေးသွားမှာမို့လို့ကျွန်တော်ရဲ့ channel လေးနဲ့ကျွန်တော်ရဲ့ Facebook page ကိုလည်းအဲ like follow subscribe လေးလုပ်ထားပေးကြပါအောင်လို့ပြောကြားရင်းနဲ့ပဲနောက်ဗီဒီယိုလေးတွေမှာပဲပြန်လည်ပြီးတော့မှဆုံတွေ့ကြပါစို့ခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်